တငိန်ရှင်များအားလုံးမင်္ဂလာပါခုဆိုွဲလဲညောင်ကနေပြန်လဲကြိုဆိုလိုက်ပါတယ်တငိန်ရှင်များအားလုံးမင်္ဂလာပါຫນွေထွေးစွာကြိုဆိုပါတယ်ဒီနေ့ကျွန်တော်ပြန်လဲမြဝေပေးသွားမှာတော့တငိန်ရှင်တို့ညီလေးညီမလေးတို့ကိုကျွန်တော်ရဲ့ LINE group လေးမှာ LINE Messenger လေးမှာကျွန်တော်စီမှာအမြင်နဲ့လာမိထားတဲ့ comment လေးပေါ့နော်အကိုတဲ့ကျွန်တော်စာရေးမှားသွားလို့နေပြီကျွန်တော်စီကဖြတ်လိုက်တယ်တိုင်းမဲ့သူ့စီမှာမပြတ်သွားဘူးပေါ့နော်ကျွန်တော်ကတခါတလေကျွန်တော်စာရေးမှားသွားလို့ရှိရင်ကျွန်တော်လိတ်ဖြတ်လိုက်တယ်ကိုယ့်စီရတော့ဖြတ်လိုက်တယ်တိုင်းမဲ့မတွေ့ရတော့ဘူးတိုင်းမဲ့သူ့စီမှာကျွန်တော်ကိုရဲလေးတဲ့စာကသူ့စီမှာမပြတ်ပဲရှိနေတယ်အဲ့ဒါကိုဘလို့ဖြတ်မလဲဆိုပြီးရင်လာမိထားတဲ့ညီလေးညီမလေးတွေရှိတယ်အတိအကား line နဲ့ကျွန်တော် messenger မှာကိုရေးလိုက်တဲ့စာကိုဟိုဘက်ကပါပြတ်သွားအောင်ကိုယ့်စီမှာပါပြတ်အောင်ကျွန်တော်ကပြရတဲ့နေလေးကိုတီးဖို့လိုတာပေါ့နော်တချို့ညီလေးက delete ဆိုတာတော့ဖြတ်တာမှန်တယ်ဒါပေမဲ့ကျွန်တော်ဒီ messenger နဲ့ line group တွေမှာကျွန်တော် line တွေမှာကျွန်တော်စာရေးလိုက်ပြီဆိုတာနဲ့ကျွန်တော် delete ဆိုတာကိုဖြတ်လို့မရဘူးပေါ့နော် delete ဆိုတာကိုယ့်စီရပဲပြတ်တာကိုယ့်ဘက်မှာပါပြတ်ဖို့လိုတယ်ကိုရေးလိုက်တဲ့စာကသူ့စီကိုရောက်သွားတယ်ဒါပေမဲ့ကိုယ့်စီရနဲ့ delete ကိုဖြတ်လိုက်တယ်သူ့စီမှာကစာကရောက်နေတယ်ကိုယ့်စီမှာပြတ်သွားပြီအဲ့လိုမျိုးဖြတ်လို့မရဘူးเนาะတခါတလေကျွန်တော်ဒီလိုမျိုးအရေးကြီးတဲ့ခါတည်းဖြစ်ဖြစ်ကိုစာရေးမှားသွားတာပဲဖြစ်ဖြစ်နှစ်ပတ်စလုံးကျွန်တော်ပြတ်သွားအောင်ဖြတ်ရမှာဖြစ်တယ်ကဲတငိန်ချက်များအလုံးမင်္ဂလာပါပြောနေတာလဲကြားတယ်ဗီဒီယိုဖိုင်လုံးနဲ့မစားခံလဲကျွန်တော်ရဲ့ဗီဒီယိုဖိုင်အောက်ကနေအောင်စာတန်းလေးကိုမနေရသေးရင်တစ်ချက်ယူလိုက်တာပြပါဘယ်နာကခေါင်းလုံးလေးပါပြောင်းထားပြပါကျွန်တော်တင်တဲ့ဗီဒီယိုတွေနဲ့ပညာတွေမိတ်ဆွေတို့တငိန်ချက်တို့စီကိုအမြဲတမ်းပြောင်းရအောင်เนาะโอเคပြောနေတာလဲကြားတယ်လိုချင်တာလဲတောင်းဆိုပြီးပြီဆိုတော့ပထမအဆုံးကြော်တော့နေပြီးရင် messenger တွေကိုကြော်တော့ဝင်လိုက်မယ်ဟုတ်နော်ဒီစာတွေကိုဝင်လိုက်မယ်ဥပမာတရားရောက်စီကိုကြော်တော့ဒီမှာကြော်တော့ဥပမာစာရေးမှာဝါတာဒီမှာမင်္ဂလာပါကြော်တော့ဒီလိုရေးလိုက်မယ်ဟုတ်နော်မင်္ဂလာပါရေးလိုက်ပြီးစာနဲ့ဒီစာဟာသူ့စီကိုရောက်သွားပြီသူ့စီကိုကြော်တော့ဒီမှာရောက်သွားပြီဆိုတာနဲ့သူ့စီကိုကျွန်တော်ကစာရေးမှာဝါတာဘောနော်ဒီစာလေးမှာဝါပြီကျွန်တော်ကဒီစာလေးကိုဖြတ်ပြီးဖိလိုက်တယ်ဖိပြီးဆိုရင်ကျွန်တော်ဒီဘက်မှာ remote ဆိုတာကိုကျွန်တော်ဒီမှာဖြတ်လိုက်တယ်အောက်ဘက်ဟာကိုကျွန်တော်ဖြတ်လိုက်တယ်ဆိုပြီးမယ်ဒီမှာဖြတ်လိုက်မယ်အာသူဒီမှာပြက်သွားပြီကိုစီမှာများဒါပေမဲ့သူ့စီမှာသွားကြည့်လို့ရှိရင်ကျွန်တော်ကကိုရေးလိုက်တဲ့စာဟာသူ့စီမှာရောက်နေတယ်အဲ့လိုမျိုးကျွန်တော်ဖြတ်လို့မရဘူးเนาะဥပမာမင်္ဂလာပါကျွန်တော်ရေးလိုက်တယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာမင်္ဂလာရေးလိုက်တယ်သူ့စီကိုရောက်သွားပြီသူဖိထားမယ်ဒါစာရေးမှားသွားတာပေါ့เนาะစာရေးမှားသွားလို့ဖြတ်မယ်ဆိုရှင်မို့နိုင်မယ်ပြီးလို့ရှိရင်ဒီနေရာမှာကျွန်တော်အောက်ကနေရာလေးကိုဖြတ်လို့မရဘူးเนาะအပေါ်ကဒီမှာ US ကဲဆိုတာကိုနှိပ်ရမယ်နော်အဲ့ဒီအပေါ်ကနေရာလေးကိုကျွန်တော်ဖြတ်ပေးရမှာဖြစ်တယ်ဒီကောင်ကကျွန်တော်ပိုဖက်ဒီဘက်ကိုပြတ်တဲ့ဟာအောက်ကကောင်ကကြားလို့ရှိရင်ကျွန်တော်ကိုယ့်စီကပဲပြတ်တယ်ပိုပို့လိုက်တဲ့အစားသူ့စီကိုရောက်သွားတယ်သူ့စီမှာပြတ်မသွားဘူးနော်အဲ့ဒါကြောင့်မလို့ကျွန်တော်အပေါ်ကဟာလေးကိုဖြတ်မယ်ပြီးလို့ရှိရင်ဒီလိုမျိုးပေါ်လာမယ်ဟုတ်နော်အဲ့ဒီမှာတစ်ဆင့်ဒီကောင်လေးကိုဖိထားပြီးကျွန်တော်ဒီမှာမိုးဆိုတာလေးကိုနှဲလိုက်ပြီဆိုတာနဲ့ဒီစားဟာလုံအားကိုရေးတာတန်းဟာပြတ်သွားမှာဖြစ်တယ်โอเคဟုတ်ပြီနော်โอเคအဲ့တိုင်းပဲကျွန်တော် line group မှာလည်းအဲ့လိုပဲ line မှာလည်းအဲ့လိုပဲကျွန်တော်ဒီမှာကျွန်တော်တရားရောက်စီကိုကျွန်တော်ဝင်လိုက်မယ်သူ့စီကိုကျွန်တော်ဒီမှာစာရေးလိုက်မယ်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာမင်္ဂလာပါကျွန်တော်ရေးလိုက်ပြီရေးလိုက်ပြီဆိုတာနဲ့ကျွန်တော်ဒီမှာမင်္ဂလာပါ highlight ပြောဦးနော်โอเคအဲ့ဒါဆိုရင်ကျွန်တော် highlight ပြီကို highlight တဲ့ဟာတွေဟာကိုလုံးစာရေးမှားသွားတဲ့ဟာတွေဟာသူ့စီကိုရောက်သွားပြီเนาะဒါဆိုရင်ကိုပကိုင်းနေပြီစာရေးမှားသွားတာဗောဒါဆိုရင်ကျွန်တော်ဒီမှာမင်္ဂလာပါဆိုတဲ့ဟာကိုမှားသွားတယ်အဲ့ဒါဆိုဖိမယ်ဆိုရင်ကျွန်တော်တချို့ညီလေးတွေကြားလို့ရှိရင် line group မှာအများကြီးမှားကြတာက delete ဗောเนาะ delete ဆိုတာကျွန်တော်ဖြတ်တဲ့ဟာမှန်တယ်ဒါပေမဲ့ကျွန်တော် delete ကိုဖြတ်လိုက်လို့ရှိရင်ကျွန်တော်ကဒီမှာကိုစီကနေပြတ်သွားတယ်ဒါပေမဲ့သူ့စီမှာမပြက်ဘူးเนาะ line နဲ့ messenger မှာအဓိကသတိထားရမယ်ဟာเนาะကိုစာရေးမှာဝါလို့ရှိရင်ဒီလိုမျိုးဖြေရမယ်ဖိထားဖိထားလို့ရှိရင်ကျွန်တော်ဒီမှာ delete ဆိုတာနှိပ်လို့မရဘူးခုနလိုပဲဒီကောင်လေးကိုနှိပ်ရမှာဖြစ်တယ် okay အဲ့ဒါဆိုရင်ကျွန်တော်ဒီမှာဒီနေရာဒီကောင်လေးကိုเนาะ messenger နဲ့ကျွန်တော် line မှာဒီတိုင်းပဲဖြတ်ပေးရမယ်เนาะဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ okay ဒါဆိုရင်ကျွန်တော်ဒီတိုင်းပဲဖြတ်ပေးရမယ်เนาะโอเคကိုကဒါကတော့ဟိုဘက်ဒီဘက်ပြတ်သွားတဲ့ဟာဒီလိုပြားတာโอเคဟုတ်ပြီနော်ဒါဆိုလို့ရှိရင်သူ့စီမားလေးပြတ်မယ်ကိုစီမားလေးပြတ်မယ်ကျွန်တော်ဒီလိုမျိုးဖိထားပြီးရင်ကျွန်တော် delete ကိုနှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်ကကိုစီမားပြတ်သွားတယ်ဒါပေမဲ့သူ့စီမားကြားလို့ရှိရင်ငကိုတိုင်းရောက်လို့ရှိတယ်ဒါဆိုလို့ရှိရင်ကျွန်တော်ကသူ့စီကနေဟိုအရင်မှာပေါ့ရှင်သူ့စီကနေအထန်လွေးတာတော့ဘာလို့ဖြစ်ရတာပေါ့နော်ဒါကြောင့်မလို့ကိုကစာရေးမှားသွားပြီဆိုလို့ရှိရင်
ตูมจีขันปีปีตูจีราปีปีเตยชาเลี้ยงเนาะมีมีเลี้ยบเนาะปีปีดีกองเลี้ยงโอ้พี่เปียมาพี่เดนเนาะมาเสียใจโอ้ไลน์โอ้จะดูดูไปเนาะดินยาโอ้พี่เปียมาเนาะโอเคเราส่งจดดินยาเลี้ยงดีกว่าจ้ะเนาะพี่ไม่โซลูชันดีมาต้องคู่โอ้จังเนาะพี่ไล่ไปสุราเนี่ยปุยทาระหาเดียลงว่าไม่ใช่เราปงมาได้พี่ต้องมาพี่เดนเนาะแกตั้งเองใช่ไหมอารมณ์มีกลาบ้าดีเราส่งยินน่าเลยจะพบความไม่รู้เข้มบาร์เลยเกลือน้ำเลยรำฉันได้เชิงเลยวิดีโอไปก็มาเอามาเยด้าเก็บไว้จนอบยังเลยใช้ยาเปรี้ยวไหมจะสุกแก้มอะไรกันยาบ๊ายบาย